တရားမဝင်ကုန်သွယ်မှုကြောင့်ရာသင့်ရာထိုက်တဲ့အခွန်အခများစွာဆုံးရှုံးနေနာစေပြီးနိုင်ငံရဲ့ပြည်တွင်းအသက်ရှင်ထုတ်လုပ်မှုတန်ဖိုး GDP ကျဆင်းစေကြောင်း NASA ကဒူကောင်းဆောင်ကမနေ့ကပြုလုပ်ခဲ့တဲ့တရားမဝင်ကုန်သွယ်မှုတိုက်ဖြတ်ရေးဦးဆောင်ကော်မတီလုပ်ငန်းညီနိုင်အစည်းအဝေးမှာပြောကြားခဲ့ပါတယ်။ပုံစံအမျိုးမျိုးနဲ့ဆောင်ရွက်နေတဲ့တရားမဝင်ကုန်သွယ်မှုတွေဟာတိုင်းပြည်ရဲ့စီးပွားရေးဖွံ့ဖြိုးတိုးတက်မှုကိုများစွာထိခိုက်နေနာစေတယ်လို့ဆိုပါတယ်။အမကန်ချမရှိပဲဈေးပေါ်ပေါ်နဲ့တင်သွင်းလာတဲ့အတူအပအရေးအသွေးမမီတဲ့ကုန်ကျန်းပစ္စည်းတွေကြောင့်ပြည်တွင်းထုတ်လုပ်မှုမှလည်းအရေးအသွေးမမီလို့ထုတ်ကုန်ပစ္စည်းတွေနစ်နာဆုံးရှုံးနိုင်တယ်လို့ဦးဆောင်ကော်မတီဥက္ကဋ္ဌကဆက်ပြောပါတယ်။တရားမဝင်ကုန်သွယ်မှုဟာနိုင်ငံတော်ရဲ့ဝင်ငွေကိုထိခိုက်စေနိုင်ပြီးတုံ့ဆွဲမှုအပိုင်းမှလည်းဝင်ငွေထွက်ငွေမမျှတတဲ့အတွက်ငွေကြေးဖောင်းပွားမှုကိုလည်းဖြစ်ပေါ်စေနိုင်တယ်လို့၎င်းရဲ့ပြောကြားချက်အရသိရပါတယ်။ဒါကြောင့်ဦးဆောင်ကော်မတီအထူးအဖွဲ့တွေကနိုင်ငံတော်အတွက်အဓိကအထောက်အကူပြုတဲ့အဖွဲ့တွေဖြစ်တာကြောင့်တရားမဝင်ကုန်သွယ်မှုတွေကိုဆက်လက်ဖမ်းဆီးအရေးယူဆောင်ရွက်ကြရမယ်လို့ပြောပါတယ်။တရားမဝင်ကုန်စည်ဖမ်းဆီးရမှုအနေနဲ့2022ခုနှစ်ဇန်နဝါရီလမှ2024ခုနှစ်နိုဝင်ဘာလအထိ3နှစ်နီးပါးအတွင်းခန့်မှန်းကျပ်380ဘီလီယံဘိုးခန့်ဖမ်းဆီးရမိခဲ့ပါတယ်။မန္တလေးတိုင်းကရင်ပြည်နယ်နဲ့ကချင်ပြည်နယ်တို့မှာအများဆုံးဖမ်းဆီးရမိခဲ့ပြီးလုပ်ငန်းသုံးကုန်ချမ်းလိုင်စင်မဲ့မော်တော်ယာဉ်နဲ့ရင်းနှီးမြှုပ်နှံမှုကုန်ပစ္စည်းတွေအများဆုံးပါဝင်နေတာကိုတွေ့ရှိရကြောင်းပါခင်ဗျာ။